ဒီမျိုးသားဟာကြည့်လိုက်ရင်တာမန်သူတယောက်လိုပါပဲဒါပေမဲ့သူဟာထူးခြားတဲ့စွမ်းအားတွေနဲ့လူတိုင်းကိုအနိုင်ယူလိုက်ပါတယ်ဘေးနားကကြည့်နေတဲ့သူတွေလည်းကြောက်လန့်ပြီးထွက်ပြေးကုန်ကြသလိုသိပ္ပံပညာရှင်တွေကလည်းဒါငလင်လို့တာလို့ထင်နေကြတာပါအဲ့ဒီနောက်မှာတော့အမျိုးသားကသူ့လက်ထဲကဓာယုတ်ကိုအသာလေးလှည့်လိုက်တဲ့အခါလူတိုင်းဒူးထောက်ကျသွားပါတော့တယ်တကယ်တော့သူ့လက်ထဲကဓာဟာမြေဆွဲအားကိုထိချုံနိုင်တာဖြစ်ပြီးအခုပဲမြေဆွဲအားကို9ဆလောက်တိုးလိုက်တာပါတကယ်တော့ဒီမျိုးသားဟာလွန်ခဲ့တဲ့အနှစ်90ကသိပ္ပံပညာရှင်တယောက်ပါတနေ့မှာတော့ဒုံးကြီးပေါင်းတောင်းနဲ့ချီပြီးသူ့မျိုးပေါ်ကိုကျလာတော့မဲ့အခြေအနေမှာသူဟာလုံးဝမကြောက်ပဲလက်ထောက်ပေးတဲ့ဓာကိုယူလိုက်ပါတယ်တစ်စက္ကန့်အတွင်းမှာပဲဒုံးကြီးတွေကလေထဲမှာနေပောက်ကွဲကုန်ပါတယ်အဲ့ဒီဓာဟာသူ့ဖေပေးခဲ့တဲ့လက်ဆောင်ပါအဲ့ဒီနောက်မှာတော့သူဟာရုတ်တရက်သတိမေ့သွားပြီးပြန်နိုးလာတဲ့အခါမှာတော့နှစ်ပေါင်းများစွာကြာသွားတဲ့အနာဂတ်ကာလကိုရောက်နေပါပြီသူဟာလူလောကကနေပျောက်ကွယ်နေတဲ့သူ့ဖေကိုအသေးအံလိုက်ရှာနေပါတယ်အဲ့ဒီချိန်မှာသူ့ဖေဟာလူမက်တယောက်ရဲ့နှိစက်မှုကိုခံနေရတာပါအဲ့ဒီလူမိုက်ဟာမြေဆွဲအားထိန်းချုပ်ဆက်ကိုခိုးယူခဲ့ပြီးနောက်ဆုံးမှာသူ့ဖေတေဆုံးအောင်လုပ်ခဲ့တဲ့တခိုးမန်းအမျိုးသားကမှတ်မိသွားပါတယ်ဒီတစ်ခါမှာတော့သူ့ဖေကိုကယ်တင်ဖို့အတွက်အဖေပေးထားတဲ့ဓာတ်ကိုချို့လျှက်စစ်ကလက်အိတ်တွေကိုဝတ်ပြီးလက်နက်တစ်ခုကိုတိဆောက်လိုက်ပါတယ်ဘယ်လိုနည်းနဲ့မှသူ့ဖေကိုအသေးမခံတော့ဘူးလို့သူဆုံးဖြတ်လိုက်ပါတော့တယ်